မင်္ဂလာပါခင်ဗျာဒီဗီဒီယိုလေးမှာတော့ကျွန်တော်တို့ဒီ Excel ထဲမှာ count is function သုံးပြီးတဲ့နည်းလမ်းလေးကိုကျွန်တော်တို့လေ့လာကြမှာဖြစ်ပါတယ် Okay count is function ဆိုတာဟိုပြောရလဲဆိုတော့ count the number of cell တွေကိုရေတွက်ပေးတာဖြစ်ပါတယ် within a array ကျွန်တော်တို့ပေးထားတဲ့ selection ထဲမှာပေါ့ that's meet the given condition เนาะကျွန်တော်တို့ဒီဖြစ်ချင်တဲ့အခြေအနေเนาะကျွန်တော်တို့ရွေးချယ်လိုက်တဲ့အခြေအနေနဲ့ကိုက်ညီတဲ့เนาะ range ထဲမှာရှိတဲ့ဒီ cell တွေရဲ့အရေအတွက်ကို count ရေတက်ပေးတာလို့ဆိုလိုတာဖြစ်ပါ Okay ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီ formula ကဘယ်လိုသုံးမှလဲဆိုတော့ညီမချင်း count a เนาะ rate criteria ဆိုပြီးတော့ကျွန်တော်တို့သုံးမှဖြစ်ပါအဲ့တော့ rate ဆိုတာဘာကိုပြောတာလဲเนาะ rate ဆိုတာတော့ကျွန်တော်တို့မြရွေးချယ်လို့တဲ့ cell ခွက်တွေဖြစ်ပါတယ် table rate ရေးလို့ရတယ် row rate ရေးလို့ရတယ် column rate ရေးလို့ရတယ်စာရည်တဲ့ပြင်ပေါ့အဲ့တော့ကျွန်တော်ဒီ table rate row rate column rate ဆိုတာကိုကျွန်တော်နားလည်အောင်ပြောရမယ်ဆိုရင်ဒီကျွန်တော်တို့ဒီ table လေးတစ်ခုရှိတယ်ဒီ table တစ်ခုလုံးကိုဒီလို select မှတ်လိုက်တယ်ဆိုရင်ဒါ table တစ်ခုလုံးကိုပြလိုက်တဲ့ table rate ဖြစ်ပါเนาะနောက်ကမဟုတ်ကျွန်တော် row ကိုပဲဒီ selection မှတ်ထားမယ်ဆိုရင်ဒီ row နှစ်ခုကို selection မှတ်ရင်ဒါ row rate table တစ်ခုလုံးမဟုတ်ဘူးအဲ့လိုပဲကျွန်တော်တို့ column ကို selection မှတ်လိုက်ရင် column rate အဲ့လိုကျွန်တော်တို့ရွေးချယ်လိုက်တဲ့ rate တွေကเนาะကျွန်တော်တို့ဒီစစ်မဲ့အခြေအနေပေါ့ကျွန်တော်တို့ကြိုက်တဲ့ condition အခြေအနေကိုထည့်ပေးလိုက်တဲ့เนาะအဲ့ဒီ cell တွေရဲ့အရေးတက်ကိုရေးတက်ပေးမှာဖြစ်เนาะအဲ့တော့ criteria ဆိုတာကဘာကိုပြောတာလဲ criteria ဆိုတာမိမိကြိုက်တဲ့ရာအခြေအနေကိုကျွန်တော်တို့သတ်မှတ်ပေးရမှာဖြစ် Okay အဲ့တော့ကျွန်တော်တို့ဒီလက်တွေ့လုပ်ကြည့်လိုက်ရင်ရှင်းသွားမယ် count function အသုံးပြုနည်းကို Okay ဟုတ်ပြီအဲ့တော့ဒီ table လေးတစ်ခုရှိတယ်เนาะ item ဆိုတဲ့အောက်မှာ mango banana lemon mango ပေါ့เนาะကျွန်တော်တို့ဒီ day1 day2 เนาะဒီဘက်မှာဆိုရင် set ရှိနေတယ်ကနန်းလေးတွေနဲ့ပေါ့เนาะဒါလေးရှိနေကျွန်တော်တို့ဒါတရက်ကိုကျွန်တော်တို့ဒါဒီ site တစ်ဆိုင်ကနေရောင်းရတဲ့ဒီပစ္စည်းအရေးအတွက်လို့ပေါ်ထားလိုက်ဒီအဲ့တော့ကျွန်တော်တို့ဒီဘက်မှာเนาะကျွန်တော်စစ်မဲ့အခြေအနေ condition ကျွန်တော်10မျိုးနဲ့စစ်ပြမှာဖြစ်ပါတယ်အဲ့တော့ condition 10မျိုးနဲ့စစ်ပြမယ်ဒီဘက်မှာ criteria ထည့်ရမယ် criteria ရှိတယ်နောက်တစ်ခုကဒီဘက်မှာ result ရှိတယ်เนาะ result အောက်မှာကျွန်တော်တို့က formula ကိုရေးမှာဖြစ်ပါ Okay ဟုတ်ပြီအဲ့တော့ကျွန်တော် result အောက်ကို formula ရေးမယ်ဆိုတော့ count expansion formula ရေးတိုင်းဘယ်ကနေစမှာလဲဆိုပြီးညီမချင်းကနေစမှာဖြစ်ပါတယ်အဲ့တော့ညီမချင်းရိုက်ထည့်မယ်ပြီးရင် COUNTIF count if လို့စ Okay formula ရဲ့အစဒီကျွန်တော်တို့ကတွင်းစားနဲ့စမယ်ပြီးရင်ကျွန်တော်တို့ကဒီ count if ပြန်နောက်မှာ rate ကိုယူမယ်เนาะအဲ့တော့ကျွန်တော်တို့ criteria ထည့်မှာကကျွန်တော်တို့ဒီညီမချင်း64ပေါ့เนาะ64နဲ့ညီတဲ့ဒီ cell အရေးအတွက်ကျွန်တော်ရှာမှာဖြစ်ပါတယ်64အကွက်ဘယ်နှကွက်ရှိလဲလို့ရှာမှာဖြစ်အဲကျွန်တော်တို့ rate ကိုယူမယ်ပထမဆုံးဒီမှာ rate ကိုယူရမှာဖြစ်တဲ့အတွက်ဒီ table တွေကနေ rate ကိုဆွဲလိုက်โอเคဒီကနန်း rate နေပေါ့ကနန်း rate နေပြီးရင်ကျွန်တော်ဘာလုပ်မှာလဲ comma ထည့်မယ်ပြီးရင် comma ထည့်ပြီးရတယ်ကျွန်တော်တို့ကဒီ criteria မှာကဘာကိုယူမှာလဲဆိုတော့ဒီမှာချင်း64ကျွန်တော် operator ရေးပါလာရင် close inverted ကျွန်တော်တို့ဒီ open inverted နဲ့ထည့်မှာဖြစ် okay ကျွန်တော်တို့ဒါဒီတာဝယ်ကုတ်လေးနှစ်ခုပေါ့เนาะကျွန်တော်တို့အဖွင့်เนาะပြီးရင်ညီမချင်း64ကိုရိုက်ထည့်ပါပြီးရင်ပိတ်ကိုထည့်မယ်ပြီးရင်ခမင်းပိတ်ကိုထည့်ဖို့မရနဲ့เนาะပြပြီးဆိုရင်အနာခွတ်ချโอเคကျွန်တော်ဒီမှာ3ဆိုပြီး results မှာ3ဆိုပြီးပြโอเคကျွန်တော်တို့စစ်လိုက်တာကเนาะဒီ formula ကောင်းမှာလည်းချက်သွားကြည့်လို့ရเนาะ formula ကောင်းမှာလည်းချက်သွားကြည့်လို့ရတယ် count if เนาะကျွန်တော်ဒါ rate ပေါ့เนาะ bh2 c11 เนาะကျွန်တော်ဒီ rate နဲ့ကနေပြီးတော့64နဲ့ညီတဲ့အကွက်ဘယ်နှကွက်ရှိလဲလို့ကျွန်တော်တို့စစ်လိုက်တာဖြစ်တယ်။အဲဆို b8 ဆိုတော့ကျွန်တော်ဒီကနေပြီးတော့ကျွန်တော်တို့နောက်တစ်ခုက c11 ဆိုတော့ဒီထိပေါ့နော်။ဒီ selection ဒီ rate နဲ့ပေါ့ဒီ rate နဲ့ကနေပြီးတော့ကျွန်တော်တို့က64နဲ့ညီတော့နော်ကျွန်တော်တို့ဒီ10ကွက်ဘယ်နှကွက်ရှိလဲဆိုတော့3ကွက်ရှိလဲဆိုပြီးသူကပေါ်ထုတ်ပေးတာဖြစ်တယ်။ Okay အဲ့တော့ကျွန်တော်တို့ table ကိုတက်ကြည့်လိုက်ရင်ဒီမှာ64ဒီမှာနှစ်ခုရှိတယ်ဆိုတော့ဒါ3ခုเนาะကျွန်တော်တို့ကလမ်းနဲ့လိုက်ရေးကြမလို့ဒီ count function နဲ့ rate နဲ့ဒီကိုဖြစ်ချင်တဲ့အခြေအနေလေးကိုရိုက်ထည့်ပေးလိုက်ရပါတယ် okay နောက်တော့ကျွန်တော်တို့ဒီတခုကျွန်တော်တို့ဒါရိုက်ထည့်ပြမယ် condition တခုထပ်စစ်ပြဒါက greater than less than greater than ဆိုတော့ not equal လို့ပြမှာဖြစ်ပါ not equal 46 မဟုတ်တော့ကျွန်တော်တို့10ကွက်အရေးတက်ကိုစစ်မှာဖြစ်ပါ okay ထုံးစံတိုင်းကျွန်တော်တို့ဒီ count function ရေးမယ်အဲ့တော့ဒီ rate ကိုယူပါမယ်
ပြန်နဲ့ comma ချမယ်ပြီးရင်ကျွန်တော်တို့ဖြစ်ချင်တဲ့ဟာကိုစစ်မယ်ကျွန်တော်အဖွင့်ပိတ်မေးပါမယ်ပြီးရင်ကျွန်တော် enter ခေါက်လိုက်ပါ okay 46မဟုတ်တော့ကွက်ဘယ်နှကွက်ရှိလဲဒီမှာကျွန်တော်46နှစ်ခုရှိတယ်ကျန်တဲ့6ခုပေါ့နော်ဒီ range ကယူထားတာဖြစ်တဲ့okay အဲ့လိုပဲကျွန်တော်တို့နောက်က mango နော်အဲ့တော့ condition 3 mango ဆိုတဲ့ကျွန်တော်တို့အရေးအတွက်ဘယ်နှခုပါလဲဆိုတော့ကျွန်တော်စစ်မယ်နော် range ကိုယူမယ်ကျွန်တော် table တစ်ခုလုံးယူလိုက်ရ table range ကိုယူကြည့်လိုက်မယ်ပြီးကျွန်တော် string ဖြစ်တဲ့အတွက်ကျွန်တော်ဒီအဖွင့်ပိတ်လေးတွေမနေပါနဲ့okay mango ဆိုတဲ့ cell ရတဲ့နှစ်ခွက်ရှိရတယ်ဟုတ်လားကျွန်တော် table တစ်ချက်ပြန်ကြည့်လိုက်ဒီမှာ grammar တစ်ခွက်ရှိတယ်နောက်တစ်ခွက်ရှိတယ် okay နောက်တော့ကျွန်တော်တို့ဒီမှာနော်ကျွန်တော်ဒီ criteria မှာကျွန်တော်ထည့်ချင်တာကဒီ m ကျွန်တော်တို့ဒါ start တင်ကြတာလေးပေါ့နော် start rate လောက်ခေါ်တယ်နော်အဲ့ဒါဘာကိုပြောရလဲနော်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီ m နဲ့စတော့ဒီစာရန်အရေးအတွက်နော် m နဲ့စတဲ့အရေးအတွက်ဘယ်နှခုပါလဲနော်ဒီနောက်ကဒီ start rate လေးကိုတုံးထားရင်သူ m နဲ့စတဲ့ဟာမှလည်းများဆွဲထုတ်ပေးတယ် m ရဲ့နောက်မှာသူဒီ m နဲ့စဖို့ပဲရည်ကြီးရဗျနော်ကျွန်တော်တို့ mango လည်းရတယ်နော်ကျွန်တော်တို့စားတဲ့ပြင် money ကိုစိုက်တာတွေရှိနေတယ်ဆိုရင်သူကဆွဲထုတ်ပေးနော်ဒါအဲ့တော့ကျွန်တော်တို့လက်တွေ့စစ်ကြည့်လိုက်နားချင်းကောင်းရေးအဲ့တော့ range နော်ကျွန်တော်ဒီ range ကိုပဲယူလိုက်မယ် table range ပဲယူနော်အဲ့ပြီးရင်ကျွန်တော်တို့ဒီ comma နောက်ပြီးကျွန်တော်တို့ကဒီ m နဲ့စတာဆိုတော့ m start rate ကိုရိုက်ထည့်ရမှာဖြစ်တယ် okay တော့နှစ်ခုရှိတယ်ဟုတ်ကျွန်တော်ဒီမှာ mango နှစ်ခုနော်နောက်တစ်ခုကကျွန်တော်ရှေ့ရပေါ့နော်ရှေ့ကစတော့သူကနန်းလုံးရှိနောက်က s နဲ့စုံတော့နော် s နဲ့စုံတော့ cell ကရေးတယ်ဒါကိုဆက်မှာဖြစ်ပါတယ်ဒီ range ကိုယူမယ်ပြီးရင်ကျွန်တော် row range column တွေတစ်ခုလည်းယူလိုက်ရတယ်နော်ကျွန်တော်ဒီ s နဲ့စဆိုဒီ string ကဒီဘက်ကဒီ column တစ်ခုဆိုဒီ column တစ်ခုလည်းကို select မှတ်ရတယ်ဒါကြိုက်လို့ရနော်ဒါကဘာနဲ့လဲ s နဲ့စုံokay 5ခုရှိရဟုတ်ဒီနေ3 4 5အားလုံး5မှာ s နဲ့စုံထားမှာလည်း5ဆိုပြနော်ဒါအရေးအတွက်ကိုသိချင်တာက count expansion ကိုသုံးတာဖြစ်တယ်နော်ဒီဘက်ထဲမှာရှိတဲ့ကိုလိုချင်တဲ့အရာလေးတစ်ခုကိုသတ်မှတ်ပြီးတယ်ငါတို့ဒီမှာ starter ကနော်ရှေ့မှာလည်း starter တစ်ခုရှိတယ်နောက်မှာလည်း starter တစ်ခု star တစ်ခုရှိရပေါ့နော်လွယ်အောင်ပြန်ရှေ့မှာ star တစ်ခုရှိတယ်နောက်မှာ star တစ်ခုရှိတယ်အဲ့တော့ဒီ star ရဲ့အလဲမှာ n ရှိတယ်အလဲမှာ n ပါတဲ့စလုံးမှလည်းမျိုးကိုသူဆွဲထုတ်ပြီးမှဖြစ်ပါတယ်โอเคအဲ့တော့လက်တွေ့ကျွန်တော်စစ်ကြည့်မယ်နော်ကျွန်တော်တို့ဒီ column range တစ်ခုယူလိုက်မယ်โอเคဒီထဲကနေပြီးတော့ကျွန်တော်တို့ကဘာလဲဆိုတော့ဒီအလဲမှာ n ပါတဲ့လုံးကိုစစ်မှာဖြစ်ပါတယ်ဒီလေးခုရှိရနော် item မှာ n မပါဘူးသူဖော်မပြပေးဘူး mango n ပါတယ် banana n ပါတယ် demons ဒီမှာနော် n ပါတယ်ရှေ့မှာဘယ်နှလုံးပဲရှိနော်အလဲကောင်မှာဖြစ်နေဘူးအလဲကောင်ကအလဲတက်တက်ကိုပြောတာမဟုတ်ဘူးနော်ရှေ့ရုံးတဲ့နောက်ဆုံးရကြားတဲ့ကဘယ်နေရာမဆိုသူပါလို့ရတယ်လို့ဆိုလိုဖြစ်ပါတယ် mango ပါတယ်အဲ့တော့၄လုံးရှိတယ်နော်ဒီမှာ၄ခွက်ရှိတယ်နော်နောက်တစ်ခုဒီ question mark ကိုပြောမယ်အဲ့တော့ question mark ဆိုတာကကျွန်တော်တို့ကဒီမှာဒီ question mark ဆိုတာကဒီ question mark တစ်ခုကိုစလုံးတစ်လုံးလို့ဆိုလိုဖြစ်နော်အဲ့တော့ကျွန်တော်တို့ဒီမှာ question mark ဘယ်နှခုရှိလဲဆို1 2 3 4 5ခုနဲ့ s နော်အဲ့တော့ question mark s ရဲ့ရှေ့မှာစလုံး၅လုံးပါတယ်ကျွန်တော်တို့အရေးအတွက်ကိုဆွဲထုတ်ပြီးမှဖြစ်โอเคအဲ့တော့ကျွန်တော်တို့ formula ရေးကြည့်မယ်အဲ့တော့ဒီ range တွေကပဲယူလိုက်မယ် column range တွေကโอเคပြီးရင် comma ကျွန်တော်တို့က question mark 5ခုs ရဲ့ရှေ့မှာ question mark 5ခုပါတဲ့ဟာဆွဲထုတ်မှဖြစ်တယ်โอเค3ခုရှိတယ် itemf item ဆိုတာလည်းရှေ့မှာ1နဲ့3လေးမပါဘူးအဲ့တော့သူ့ကိုမဆွဲတော့ဘူး mango နဲ့4 5နော် mango mango s ရဲ့ရှေ့မှာ5လုံးတစ်ခုရပြီ banana ဆိုရင်6ခုဖြစ်နေတယ်သူမပြဘူး lemon ဆိုရင်5ခု lemon s lemon ဒီမှာနော် s ရဲ့ရှေ့မှာနော်ကျွန်တော်5ခုရှိတယ် mango ဆိုလည်း5ခုအဲ့ဒီ3ခုကိုကျွန်တော်တို့ဒါဖော်ပြပေးတာဖြစ်ပါတယ်ဒါ
ဆိုရင် question mark ထည့်တဲ့နေကိုနားလည်မယ်ခြင်းနဲ့နောက်တစ်ခုထပ်ကြည့်လိုက်မယ်ကျွန်တော် M ရဲ့နောက်မှာကျွန်တော်တို့၄လုံးပါတော့ကျွန်တော်တို့ဒီဆဲဘွက်ရေးအတွက်ကိုရှာကျွန်တော်တို့ဒီ ray နဲ့ကနေပြီးတော့ column ray ကိုယူမယ်နောက်က M ရဲ့နောက်မှာ question mark ၄တော့Okay 0တဲ့နော်ဘာကြောင့်0ပြလဲဆို M ရဲ့နောက်နော် M ဆိုတော့ mango ပဲရှိတယ်နော်နောက်က၄လုံးဆို mango ကျတော့ ANGOS ဆိုတဲ့၅လုံးရှိတယ်အဲကြောင့်မို့သူကဒီ rate နဲ့မှာ M ရဲ့နောက်မှာနော်ဒီစာလေးလုံးနော်စာလေးလုံးပါတော့အရေးအတွက်မရှိဘူးဆိုပြီး0ကိုဖော်ထုတ်ပြီးတော့ဖြစ်ပါတယ်အဲနောက်တစ်ခုတော့ကျွန်တော်တို့ဒီ30ပေါ့နော်30ဆိုတဲ့ကဏ္ဍကိုရှာနော်ဒီဟွာတွေကနေပြီးတော့เนาะကျွန်တော် table ကနေပြီးတော့ also equal count is rate เนาะကျွန်တော်ဒီကဏ္ဍ rate ကိုယူလိုက်မယ်ဒီက30ဖြစ်မယ်အဲ့တော့ကျွန်တော်ကဏ္ဍလေးပဲဆိုရင်ကျွန်တော်တို့ကဒီ open တွေ close တွေမထည့်ရရเนาะဒီကဏ္ဍကိုဒါလာရိုက်လို့ okay ဒါလည်းဒီထဲမှာ30ဆိုတဲ့ကဏ္ဍမရှိအဲ့တော့ကျွန်တော် table ထဲမရှိတာဒီလည်းရှာလို့ရတယ်လို့ဆိုလို့ဖြစ်ပါတယ်30ဆိုတော့မပါထားဘူးเนาะOkay နောက်တစ်ခုကကျွန်တော် object တွေသုံးတယ်เนาะဒီ nine ရှင်းချက်တွေပေါ့เนาะနောက်တစ်ခုကအဲဆိုတော့ count is array ယူမယ်ကျွန်တော်က greater than less than တွေ object တွေပါလာဆိုရင်ကျွန်တော်တို့ print page ထဲမှာထည့်ပေးပါ print page ဆိုကျွန်တော်ဒီ double query နှစ်ခုပေါ့เนาะ Okay အဲ့တော့ကျွန်တော်တို့ less than 60နော်60ထက်ငယ်တော့နော်60ဆိုတော့ဒီ table ထဲမှာမပါဒါပေမဲ့ကိုကြိုက်တယ်လို့သတ်မှတ်လို့ပြနော်60အဲ given condition ဆိုတော့အဲ့ဒါကိုဆိုလို့ရနော်60ထက်ငယ်တော့ကျွန်တော်တို့ကဒီဟာကိုရှာမှာဖြစ်တဲ့အတွက်5ခုတောင်ရှိတယ်နော်60ထက်ငယ်တာ64မငယ်ဘူး45ငယ်တယ်54ငယ်တယ်59ငယ်တယ်46ငယ်1 2 3 4 5ခုဒီအတွက်5ခုရှိဒါကိုပေါ်ပြပြရဖြစ်အဲ့ကျွန်တော်အနည်းချုပ်ပြန်ပြောမယ်ဆိုရင် count function ဆိုတော့เนาะ count the number of cells within a array that meet the given condition เนาะကိုဖြစ်ချင်တဲ့အခြေအနေเนาะ condition criteria ကိုဆိုလိုတာဖြစ်တယ်เนาะကိုဖြစ်ချင်တဲ့အခြေအနေเนาะမိမိကြိုက်တဲ့တရားအခြေအနေเนาะဒီအခြေအနေတွေနဲ့ကိုက်ညီတဲ့เนาะ that meet ကိုက်ညီတဲ့ with a array ထဲမှာရှိတဲ့ကိုရွေးချယ်လိုက်တဲ့ array ထဲမှာရှိတဲ့เนาะ cell တွေရဲ့အရေးအတွက်ကို cell တွေရဲ့เนาะအရေးအတွက်ကို count ဖော်ပြပေးတာဖြစ်တယ်တွက်ထုတ်ပေးတာဖြစ်တယ်အဲဆိုရင်ဒီမှာ condition 10မျိုးနဲ့တောင်စစ်ပြရတယ်เนาะ criteria ကိုမိမိကြိုက်တယ်လို့သတ်မှတ်ကြည့်เนาะအဲ့တော့ asterisk တို့ဒီ question mark တို့ဆိုတဲ့ဟာလေးတွေကတော့ဒါဒီ asterisk ဆိုတာအတိအကျမဟုတ်ဘူးเนาะဒီအလယ်မှာရှိတဲ့စလုံးလေးတစ်ခုထားလိုက်မယ်ဒီဟာနဲ့ကိုက်ရင်သူကနောက်ကွက်ပါဆိုတော့ပေါ်ပြပေးမယ်เนาะနောက်တစ်ခုကရှေ့မှာနောက်တစ်ခုကနောက်စလုံးတစ်ခုရဲ့နောက်မှာစလုံးတစ်ခုရဲ့ရှေ့เนาะဒီ string တွေသတ်မှတ်ပေးလို့ရတယ်ခဏနေသတ်မှတ်ပေးလို့ရကြိုက်တယ်လို့ဒါသတ်မှတ်ပေးကြည့်ပါเนาะကျွန်တော် count expansion ဆိုတာအနည်းပြောမယ်ဆိုရင်เนาะဒီဆဲဘွက်အရေးအတွက်ဒီအရေးအတွက်ကိုသိကျင်တဲ့ဟာမျိုးလေးမှာကျွန်တော်တို့ကဘာလုပ်ပေးရလဲဆိုတော့တွက်ထုတ်ပေးတာဖြစ်เนาะအဲဆိုရင်တရက်ကိုเนาะဒီဘယ်နဲ့ mango ဘယ်နှမျိုးရောင်းရလဲဒီတစ်ပတ်ထဲမှာเนาะ mango ဆိုတဲ့เนาะတရက်ဒီဘယ်နှကြိမ်ရောင်းရလဲစာရည်တဲ့ဖြစ်เนาะဒါကိုဆွဲထုတ်နှစ်ကြိမ်ရောင်းရတယ်အဲ့ဒါမျိုးပေါ်ပြပြတာဖြစ်Okay ဟုတ်ပြီဒါဆိုရင်တော့ကျွန်တော်တို့ count expansion ကိုနားလည်ပါမယ်လို့ထင်ပါတယ်Okay ဒီဗီဒီယိုလေးကိုကျွန်တော်ဒီလောက်နဲ့ပဲဒါပြန်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုကြိုက်တဲ့တက်ဆိုရင်ကျွန်တော်ရဲ့ဒီ FPGC ဆိုတဲ့ Future Youth Go Center ကျွန်တော် YouTube channel လေးကိုလည်း like and subscribe လုပ်ပေးထားဖို့ကျွန်တော်တောင်းဆိုချင်ပါတယ်ဒါမှသာကျွန်တော်ဗီဒီယိုတက်တင်လိုက်တိုင်းဒါမိတ်ဆွေတို့ဒါကြည့်ရှုနိုင်မှာဖြစ်ပါ